Hello, Minglaba. MITDC Community Manager and Joseph. General Dine, Miao Wei, Pemet, and Hanaro, Adobe After Effects, you see, Natana, Blacking Lidio, Blumio, Don Bumle, General Dome Blacking, Avalet, Sure, the King Alibe Pipare. Get us in order, General, to the thing in our Mazatin Kema, General, do you choose and go subscribe, Maloa, the Usu, and subscribe, look up people, Tonsu Vare. Okay, General, you choose in any, Timbin, the thing in Alidia. Doesn't go to Shikimas and they like and share him up here. I love it. Just the matter doesn't know general. Thinking I was at in Luyababi. General, the blacking a jungle for no, general, I in zone, download you tara or shibare, the gay lobe or not, the blacking are maybe the air community. I'm shoes and the video copilot dot nest with the Google Maya Shalaba, that's when the Niali Mapona, Dali Matapona, the video copilot dot net pana. Detail when I lose you, General, the download Lobia Mapibara, a download her free people, no, download window, download Apple, so I will pass the new Shatabara, to Ada, the Apple Comida, don't let Lurijara, Apple Net download Loba. General window the models and the window download Lobia Mapibara. Okay, the Blacking up the video, a thesis lila genus and all the Niama, a thesis lila bona, the Ajara English tutorial, Peter, English are gone, Nalima Yama Pibara. I gave English, I'm dead and you go Mon Maria Charo, general video, the hint I was so on Chibeba. Get us in a dog to be up to a fair or general Pentara Chirapona. Get us in a dog, general, the downhearted blacking or install Loma Peter, general, download Shen. Dima, when I find it to find Yala Mapipara, Mimidia Comitatima, Effect Console Installer, when I find Yala Visuendo, regularly Tavido, is where he and Pipia Mapipara, Tola, the installer, double click, Navy Dolly, Lolo, Renlo Yadlo, Ren as administrator, and Renlo Yabare, the blacking free version Peter, do I hang all? Popular zero, I don't view the Legura, no, Adobe After Affair, I don't view the Nigo Mormaria, the blacking, oh, machine, but no, I don't know, sound harm and blacking, but people get us in a dog, good in Yama, general, the agree with the pot to be a mob, not to realize him, general, not on the say, but you don't want to say, never domain, I gave one, not on the domains, and not on the ship, will be a macastan, so then you might be a mapipara, that's when all. The Natana say custom the custom two domes and blacking party as a creep bias with a shiver. Select which version or to be after I've had to install bona. General demand Natana say any video, you it had install low life bona. As an affair console blacking for the after affairs 2020 install the video P. Doy Pipada. B and all clip finish to close the installer. So Rahali Nebula bar. Get us in a General Road, Sima, Blacking, Yola Villa, Pona, Lola, the duo, Baby Yama Pipare, Daleole, Lola, the Paytabi Mabona, Affair Consoles, or the Haleo, Paytame, Adobe after a Fago, Panama Bona, Adobe after a Fago, when they come out, the show said the Jaro, I am a while, say I'm a conclusion or lead up, no, the say I'm going to Lujaro, Nero, Niana Bona, get us in a dog who general new composition who you met in Yama, FS Consoles with all. Maybe like a mess, CONSOL consoles with all Sayeva Mesh, Vido, Dinia Mapona, Dinia Tali, or setting little chimpy like Bona, Dinia Tali, Yala Vicina, General other than Machine Yaro, deciding time machine pay like no, Alice, Dali Jaro, HT, and in a Jura Pipada, okay, pay like Bana, get us in a dog who Dinia Tama, General Damule, who composition who Yala Vicina, General the video clearly to who Namuna Tibiama Bona. I video clearly chip, Dalibe chip, Bona, Namuna Tibiame, Diniale Time, Diniale Animogen on Digo, Sweden Lime Bona, Sway Lime Bona, Dajara the Blacking Bona, Dalija, Dajano, Japan Animido, or Lotara Pipada. Get us in a dog who Eddie or Dalia Malus and a Paitalo Yavare. Paitalo Yaras are a fair console. A fair console are Lolos at Diniama. เนาะတို့อ่ะဒီလောလောဆယ်မပေါ်လာသေးဘူးအဲ့ဒါဆိုရင်ကျွန်တော်ကဒီသူနဲ့ကင်းငင်းမှာဆိုလို့ပေါ့နော်ဒီသူ exist total ပြလိုက်နော် exist total ပြလိုက်တော့ကျွန်တော်ကဒီလောလောဆယ်ဒီနေရာမှာအဲ့ဒီဟိုဟာမတွေ့ရသေးဘူးနော်မတွေ့ရသေးတော့မတွေ့ရသေးတော့ဒီနေရာမှာလဲသူကလောလောဆယ်မရောက်သေးဘူးမရောက်သေးတော့အဲ့လိုဆိုရင် effect console ကိုဒီနေရာမှာတော့ရှာအောင်မလဲဆိုတော့ကျွန်တော်လောလောဆယ်ဒီမှာလဲမရှိသေးဘူးနော်
ကျရပြီအဲကိုကြိုက်တဲ့နေရာမှာထောက်လို့ရပါတယ်အဲ့လိုဆိုရင်တော့ဒါ control ရယ် space bar ရယ်နဲ့ထောက်ပေးရမှာပေါ့နော်အဲ control ရယ် space bar ရယ်နဲ့ရှာမယ်အဲ့ဆိုရင်ဒီနေရာမှာကျတော့ ticket screenshot ရိုက်လို့ရတယ်နောက်တစ်ခုကဒီဘက်မှာဆိုရင် open gallery ရမယ်အင်းနော်ပြီးရင်သူ့ကိုဘာလုပ်လို့ရသေးလဲဆိုရင်ဒီမှာ setting လေးတွေဝင်မယ် setting လေးတွေဝင်ပြီးတော့လဲကျွန်တော်တို့setting တွေဘာထားလို့ရရင်ညာထားလို့ရရဆို setting တွေပြောင်းလို့ရရင် UI color dark နေရာမှာ light ထားပေးမယ်ပေါ့နော်ဒါကြ live version ပေါ့နော် shortcut က control space bar ဖြစ်နေပါတယ်အဲ့မှာ control space ရှိမယ် shift space ရှိမယ်ပေါ့နော်အဲအကယ်ပဲကျွန်တော် control space ဆိုရင်ကျွန်တော်တို့မှာဒီ unicode သုံးတဲ့လူတွေကြတော့ control space နဲ့နေပြီးတော့ဒီ keyboard သွားငိမ့်တာပေါ့နော်အဲ့လိုဆိုရင် control tab ကိုနှိပ်မယ်ဆိုရင်လည်းcontrol tab ဆိုရင်သိကင်လို့တော့မကောင်းဘူးနောက်ပြီးတော့ shift tab ဆိုရင်လည်းကင်လို့မကောင်းဘူးပေါ့နော် custom မိမိတို့စကြိုက်ထားရှင်နေဆိုရင်တော့ custom နဲ့ custom ကိုရွေးပြရမှာဖြစ်ပါတယ်နော်အခုလောဆယ်အားကြတော့ကျွန်တော် control space နဲ့မထားပြနဲ့ shift space နဲ့ထားပေးမှာပေါ့နော်အဲ့လိုဆိုရင် okay ပြလိုက်ပေါ့နော်ကဲဒါဆိုရင်တော့ဒီနောက်မှာ effect တစ်ခုထည့်ရှင်တာပေါ့နော်ဒီနောက်မှာ effect တစ်ခုထည့်ရှင်နေဆိုရင် shift space ကိုနှိပ်လိုက် shift space ကိုနှိပ်လိုက်လို့ရှိရင်ဒီမှာပေါ်လာလိမ့်မယ်နော်ပေါ်လာပြီဆိုရင်မဟာနေရာမှာရိုက်ရှာလို့ရပြီ။ဥမာကျွန်တော်ကဒီအဖက်တစ်ခုထည့်ရှင်တာပေါ့နော်။တိန့်တဖက်လေးထည့်ရှင်တယ်ဆိုရင်တိန့်တဖက်လေးကိုရိုက်ရှာပေးရမှာပေါ့နော်။တိန့်တဖက်ပေါ့နော်။တိန့်ဖက်ဆိုတာရှိရင်အဲ့ဒါလေးနှိပ်လိုက်လို့ရှိရင်သူကတိန့်တဖက်လေးကမိမိတို့လိုချင်တဲ့ color လေးတွေပြောင်းလို့ရတာပေါ့နော်။ဒါကတိန့်တဖက်ရဲ့လှုပ်ဆောင်မှုပဲဖြစ်ပါတယ်။ဥမာဒီလိုမျိုးဆိုရင်လည်းဒီလိုမျိုးပေါ့နော်။ okay ပေးလိုက်ပေါ့နော်။ဒါကတိန့်တဖက်ရဲ့လှုပ်ဆောင်မှုဖြစ်ပါတယ်။ကဲဒါဆိုရင်တော့ဒါလေးတွေလည်းကျွန်တော်တို့မလုပ်လို့ရသေးတယ်ဆိုတော့ဒီနေရာလေးမှာပေါ့နော်အဲတိန့်တဖက်လေးကိုကျွန်တော်တို့ကဆက်လို့ရတယ်ဒီ preset အနေနဲ့ FFS preset အနေနဲ့ship တိန့်ထားလို့ရတယ်နော်ကိုယ်တွေလုပ်ထားတဲ့ effect လေးတွေပေါ့နော်ဒါကကျွန်တော်ကမသိဘူးဆိုရင်တော့သူ့ကိုမလုပ်လို့ရလဲ delete လုပ်ပလိုက်လို့ရတယ်ပေါ့နော် delete လုပ်ပလိုက်ပေါ့နော်ကြရတဲ့နေရာမှာတခုခု effect လေးတခုထည့်ရှင်တယ်။ဘာညာပေါ့နော်။အဲ့လိုဆိုရင်ဒါကကြတော့နမူနာဓာတ်ပုံလေးတပုံလောက်တာ။နမူနာဗီဒီယိုလေးတခုထည့်ကြည့်မှာပေါ့နော်။နမူနာဗီဒီယိုလေးတခုထည့်မှာဖြစ်တဲ့အတွက်ကျွန်တော်ကဒီထည့်ရနေပြီးတော့တခုတော့ယူမယ်ပေါ့နော်။ကျွန်တော်ဒီကနေပြီးတော့ဗီဒီယိုကလေးတစ်ခုတော့ယူမယ်ဒီနေရာလေးမှာရှာမယ်ဒီနေရာလေးကရှာပြီးရင်တော့ကျွန်တော်ကဒီမှာဆွဲရှာလိုက်မယ်ဆွဲရှာပြီးရင်သူကဒီအနေထားလေးဖြစ်နေတာပေါ့နော်ဒီအနေထားလေးဖြစ်နေတယ်ဆိုရင်သူ့ရောကျွန်တော်တို့ကဒီ color လေးတွေထည့်ရှင်မယ်ထည့်ရှင်တယ်တခုခုပေါ့နော်တစုံတစ်ခုအပြောင်းလေးတွေလုပ်ရှင်တယ်ဆိုရင်ကျွန်တော်တို့ကဒီ shift space bar ရနှိပ်ပြီးတော့ဒီမှာ effect လေးတွေရှာလို့ရတယ်အဖက်ရှာဖို့အတွက်အဖက်ရှာဖို့ဒီနေရာမှာအဖက်ကဥမာ CC rainfall ဆိုပါဘူးနော် CC RAIN rainfall ပေါ့နော် CC rainfall အဖက်ကို enter call လိုက်ရင်လည်းရပါတယ်နော်ဒါဆိုရင် CC rainfall အဖက်လေးကဒီနေရာဝင်လာပြီဖြစ်ပါတယ်ဒါအသေးစိတ်ကြည့်မြင်စင်တော့မြင်ရတာပေါ့နော် drops ကကြတော့9000အစားကျွန်တော်က8000ထားမယ်ပေါ့နော်အဲ8000ထားမယ်အဲ့ဒါဆိုရင် draw လေးတွေဟာနည်းများတော့လိမ့်မယ်နော် size ကိုကြတော့3အစားကျွန်တော်က10လောက်ထားမယ်ပေါ့နော်တန်းဆိုရင်တော့ဒါမိုးသေးတာပေါ့နော်မိုးသေးထန်တာပေါ့နော်စိန်တက်မှာ9000အစားကျွန်တော်က8000 9500လောက်ထားမယ်ပေါ့နော် 9500 စိန်တက်ပြီးရင် speed ကို1000အစားကျွန်တော် 6000 လောက်ထားပေးမယ်ပေါ့နော်ပြီးရင်နောက်ထပ် wing ကိုလည်း100လောက်ထားကြည့်မယ်ပေါ့နော် wing ကို100လောက်ထားမယ် variation wing ကိုကြတော့20လောက်ထားပေးမယ်ပေါ့နော် variation wing spread ကို6အစား10လောက်ထားပေးမယ် color မိုးဒီကျွန်တော်မိုးရွာတဲ့အခါကျတော့မိုးကအဖြူရောင်မဟုတ်ပင်လည်းသူကဒီအကြီးရောင်လေးကိုတွေ့ရမှာဖြစ်ပါတယ်ဒီအဲ့လိုဆိုရင်ဒီလိုမျိုးအရောင်လေးပေါ့နော်အဲ့အရောင်လေးကိုကျွန်တော်ရွေးလိုက်တာပေါ့နော်ဒါဆိုရင်တော့ပို့ပြီးတော့ realistic ကြာတော့တာမြင်ရမှာပေါ့နော်ဒါကြတော့ CC rainfall effect ပေါ့နော် CC rainfall effect ပဲဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်ကမလုပ်လို့ရသေးလို့ဆိုရင်သူရောဒီနေရာလေးမှာဒါကလေးရှက်ရှာမယ်ပေါ့နော်ကလေးရှက်ရှာပြီးရင်ကျွန်တော်တို့ user preset ဆိုတဲ့နေရာမှာဒီ user preset ဆိုတဲ့နေရာမှာကျွန်တော်ကဒီနာမည်ကိုပေးမယ်CC rain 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 MITDC ဆိုပြီးတော့CC rain MITDC ဆိုပြီးတော့ရိုက်ထည့်လိုက်မယ်ပြီးရင်တော့ save ကိုလာမယ်ပေါ့နော် save ကိုနှိပ်လိုက်မယ်
Pian jono ha di shibiye sape ba ye nei lai da ka ma ja lo cc rain cc rain r a i n rain bo no cc rain naw de khu wa jono de a di cc rain for effect ko di niya ma le sha lo ya no cc r a i n rain so bi lo da MITDC ပေါ့နော် CC Rain MITDC ဆိုပြီးတော့ကျွန်တော်ဒီနေရာမှာ save လုပ်ထားတာကိုတွေ့ရမှာဖြစ်ပါတယ်အကြွေရဲ့ကျွန်တော်တို့ကဒီနေရာလေးမှာအကြွေရဲ့ကျွန်တော်ကဒီနေရာလေးမှာသူ new effect control viewer တခုရှိမှာnow effect console ချက်ပဲရဲ့ now ဒီ close effect console ပေါ့နော်အဲ့ဒါလေးတွေလည်းကျွန်တော်တို့ရွေ့ရှည်ပြီးတော့ဒီမှာလည်းအသုံးပြုလို့ရပဲနောက်တစ်ခုကဒါ project ရယ်နောက်ဒီဘက်မှာဆိုရင်ကဲဒီနေရာမှာ CC Ring 4 CC Ring MITDC ဆိုတာရှိတာပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ကဒီနေရာမှာဒါလေးကိုဖြတ်လိုက်မယ်ဒါလေးကိုဖြတ်ပြီးတော့ကျွန်တော်ကဒါလေးကိုထည့်မယ်ဆိုရင်လည်းထည့်လို့ရပါတယ်အဲဒါမျိုးလေးလေးလုပ်လို့ရတာပေါ့နော်အဲ့လိုဆိုရင်နောက်ထပ်တစ်ခုကဒီ ship ရဲ့ spare part ရဲ့ဆိုတဲ့နေရာမှာ cc rain ဒီကနေပြီးတော့လဲယူလို့ရတာပေါ့နော် cc rainfall ဆိုပြီးတော့အဲ့ဒါလေးကိုကျွန်တော်ဒီကောင်လေးကို ship ရဲ့ spare part ရဲ့နှိပ်ပြီးတော့အဲ့ဆိုရင်ဒီနေရာမှာဘာရှိသလဲဆိုတော့ open gallery ရှိမှာနောက်ပြီးတော့ဒီ take a screenshot ဆိုပြီးတော့ရှိမှာဒါဒီဘက်မှာဆိုရင် setting ရှိမှာ settingsetting လေးကိုဝင်လိုက်မယ် setting လေးကိုဝင်လိုက်တဲ့အခါဒီလိုမျိုးတွေ့ရမှာဖြစ်ပါတယ်အဲ့နေရာမှာကျွန်တော်ကအဲ့နေရာမှာနောက်ထပ် shortcut လေးတွေလေးဖန်တီးလို့ရတယ်ဥပမာဒီအဲ့ဒါဒီမှာ save location ရယ်terminal cache ရယ်ဆိုပြီးတော့ရှိတာပေါ့နော် choose ကိုကဘယ်နေရာမှာတိုင်မလဲပေါ့နော်အဲ့ဒါလေးရွေးတာဖြစ်ပါတယ်နောက်ထပ်တစ်ခုကဒီဘက်မှာ export ရှိမှာimport ရှိမှာပေါ့နော် import နဲ့ထည့်မယ် import user preset တွေရှိရင်လည်းကျွန်တော်တို့ကဒီကနေပြီးတော့ထည့်ပစ်လို့ရတာပေါ့နော်အခုလောဆက်တော့ user preset မရှိတဲ့အတွက်ဖြစ်ပါတယ်နောက်တစ်ခုက export ဒါလေးကို export ထုတ်မယ်export ဒီနေရာမှာFS ပေါ့နော် FS console FS console setting ကျွန်တော်တို့ကတိုင်းထားမယ်ပေါ့နော်တိုင်းထားမယ်ဆိုရင် save လုပ်ပေးရမှာဖြစ်ပါတယ်save လုပ်မယ် preference export successfully ပေါ့နော်အဲ့အခါကျရင်ကျွန်တော်တို့ import ထည့်မယ်ဆိုရင်ထည့်ပစ်လို့ရတယ်အဲ့လို့ဆိုရင်တော့ okay ပေးမယ် okay ပေးပြီးတော့ ship spare part ကိုနှိပ်လိုက်မယ် cc r a i n rain mitdc ဆိုပြီးတော့ရောက်ရှိလာမှာဖြစ်ပါတယ်ဒါကြတော့ကျွန်တော်တို့အပြင်မှာဒီ effect ကနေပြီးတော့ဒီ effect fs console ကနေပြီးတော့ကျွန်တော်တို့တွေဟိုကလုတ်ထားတာပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်တို့ဒီလိုပုံစံမျိုးပြန်သုံးလို့ရတယ်ဆိုတဲ့ဟာလေးပြောပြတာဖြစ်ပါတယ် mitdc rain cc rain mitdc ဆိုပြီးတော့ပေါ့နော်အဲ့လိုဆိုရင်ကျွန်တော်ကဒီ effect ကိုကျွန်တော်ကမကြိုက်ဘူးအခုနက ship ရဲ့ spare part ရဲ့နှိပ်ပြီးတော့cc rain ဆိုပြီးတော့ရိုက်ထည့်မယ်ပြီးတော့ mitdc ပေါ့နော်ဒါလေးရနှစ်ခုရှိတယ်ဒါ preset ဒါကကျတော့ effect ဖြစ်ပါတယ် preset ဟောဒီမှာရလာပြီဖြစ်ပါတယ်ကဲအကယ်၍ကျွန်တော်တို့ကဒီနေရာမှာ cc rain mitdc ဒီမှာလေ cc rain mitdc နာမည်ကြတော့သူကဒီမှာမတူဖြစ်နေနော်ဒီမှာကြတော့ cc rain 4ဒီမှာကြတော့ cc rain mitdc ထည့်လိုက်တဲ့အခါမှာဒီနာမည်နဲ့ပဲရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့သူ့ကို rename ပေးရမှာဖြစ်ပါတယ် cc rain cc rain for cc rain for advanced လို့ပဲနာမည်ပေးလိုက်မယ် advanced advanced ပေါ့နော် cc rain for advanced လို့နာမည်ပေးမယ်ပြီးရင်သူ့ကိုကျွန်တော်ကပါလို့လို့ရလို့ဆိုတော့နောက်ထပ်ဒီမှာ opacity လေးတွေနည်းနည်းလေးထပ်တင်မယ် lighten အစားကျွန်တော် composite ထားလိုက်မှာပေါ့နော်ဒါကြတော့ composite အနေနဲ့သွားတာဖြစ်ပါတယ်နောက်ထပ်တစ်ခုကဒီ colorspray ကိုလည်းနည်းနည်း shorten လေးတွေလုပ်လို့ရတယ်နောက်ပြီးတော့ extra refracting ရှိမှန် refracting offset ground level အဲ့ဒါလေးတွေလည်းကိုလိုသလိုအနေထားလေးတွေကိုပြုပြင်လို့ရတယ်ဒီအနေထားလေးကိုတကယ်ကိုကကြိုက်သွားပြီပေါ့နော်ကြိုက်သွားပြီဆိုရင်တော့ကျွန်တော်ကဒီ effect ကို cc rain for advance
advanced MITDC ဆိုပြီးတော့ကျွန်တော်ရေးလိုက်မယ် MITDC ပေါ့နော် MITDC ဆိုပြီးတော့နာမည်ပေးမယ်ပေးပြီးတော့သူ့ကိုကျွန်တော်ဘာလုပ်မလဲဆိုတော့ဒီနေရာမှာအဲဒီဒီထိမှာတော့ဘာမှလုပ်စရာမရှိဘူးပေါ့နော်သူ့ကိုကျွန်တော်ကနေပြီးတော့စစ်မယ်ship ရဲ့ spare part ရဲ့နှိမ့်တာ ship ရဲ့ spare part ရဲ့နှိမ့်ပြီးတော့ကျွန်တော်ကအဲ့ဒီ value ကို export ထုတ်မယ်ပေါ့နော်ဒီ value ကို export ထုတ်မယ်ပေါ့နော်ဒီ value ကို export ထုတ်မယ်ဆိုတော့ ship ရဲ့ spare part ရဲ့နဲ့အဲဒီနေရာလေးကိုတစ်ချက်နှိမ့်မယ်နှိမ့်ပြီးတော့ကျွန်တော် export ဆိုတာထုတ်လိုက်မယ်ပေါ့နော် export ဆိုတာထုတ်ပြီးတော့ဒီနေရာမှာအဲဒီနေရာမှာနာမည်တစ်ခုခုပေးမယ် and finding ကိုနာမည်တစ်ခုခုပေးနေပေးမယ်စစ်စစ် rain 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 fl rainfall adBANC the advanced MITDC BANC ဖလုပ်မယ်ငေါ်ဒါဒါဆိုရင် preference exported successfully ဆိုပြီးတော့သူက save လုပ်ပေးပြီးတော့ပေါ့နော် save လုပ်ပြီးပြီးရင်ကျွန်တော်တို့ကသူ့ကို import နဲ့ပြန်ထည့်လို့ရတယ်ပေါ့နော်ဥမာဆိုရပါဆိုကျွန်တော်ဒါလေးကို okay okay ပေးလိုက်မှာပေါ့နော် okay ပေးပြီးရင်ကျွန်တော်ကဒါလေးကိုဖြတ်လိုက်မှာနော်ဖြတ်ပြီးရင်ကျွန်တော်ကဒီ ship ရဲ့ spare part ရဲ့နှိပ်ပြီးတော့ပေါ့နော်အဲဒီနေရာမှာ cc rain rain cc rain အဲနေရာမှာကျွန်တော် cc rain for cc rain for လို့နှိပ်လိုက်မှာပေါ့နော် cc rain for sorry ship ရဲ့ spare part ရဲ့နှိပ် cc rain rain for MITDC ပေါ့နော် cc ကျွန်တော်တို့ကဒီဘက်မှာလာမစေ့ရသေးတဲ့အတွက်ဖြစ်ပါတယ်ဟုတ်လားလေရနော်အဲကြက်တာဆိုရင်တော့အခုကျွန်တော်ကဒါလေးကိုနာမည်ပေးမယ် enter ခေါ်ပြီးတော့နာမည်ပေးလို့ရတယ်စစ်စစ် rain rain စစ်စစ် rain for advanced လို့ပဲနာမည်ပေးမယ်ဆိုရင်လည်းပေးလို့ရပါတယ် ad vnc ad advanced စစ်စစ် rain for advanced ပြန်တူကိုဒီနေရာမှာလေးလာစစ်လို့ရတယ်အဲဒါကြတော့ဒီနေရာမှာလာပေါ်လိမ့်မယ်နော်သူကနော်အဲကြည့်တာဆိုရင်တော့ CC Rain MITDC เนาะ CC Rain MITDC ကျွန်တော်ဒီမှာနာမည်ပေးလို့ရတယ် CC Rain MITDC ဆိုပြီးတော့ဒါဒီနာမည်ကို CC Rain MITDC Advance ဆိုပြီးတော့နာမည်ပေးမယ်ပြီးရင် save လုပ်မယ်ပေါ့နော်အဲ့ဆိုရင်သူကနာမည်တူတော့မှာဖြစ်တယ်နာမည်တူလို့မရဘူးကျွန်တော်ကဒီအရင် effect တစ်ခုရှိနေတာဖြစ်တဲ့အတွက်ပေါ့နော် save လုပ်မယ်အဲဆိုရင်ဒီမှာလေးတစ်ခုဒီမှာလေးတစ်ခုပေါ့နော် advance effect လေးတွေဒီမှာရလာမှာဖြစ်ပါတယ်ကြည့်တာဆိုရင်တော့ကျွန်တော်တို့ဒါလေးကိုလောလောဆယ်ပိတ်လိုက်မှာပေါ့နော်ပိတ်လိုက်ရင်မှကျွန်တော်ကဒီနေရာကိုတန်းဝင်လာပြီနော်အဲ့လို့ဆိုရင် ship ရဲ့ spare part ရဲ့နှိပ်ပြီးတော့ cc rain cc rain cc rain ဒီကနေပြီးတော့ယူလို့ရတယ်ဒါ effect ဒါ preset ပေါ့နော်ပြန်ဒီနေရာမှာလဲကျွန်တော်တို့ကဒီမှာယူထည့်ပစ်လို့ရတယ်အဲ့လိုမျိုးတွေမိမိတို့စကြပြန်လေပြီးတော့အသုံးပြတာဖြစ်ပါတယ်အဲ့ဒါလေးမဟုတ်လို့ရှင်ကျွန်တော်ကနောက်ထပ်ဒီမှာလဲရှိသေးတာပေါ့နော်ဒီဘက်ကဟာလဲအဲတုံးလို့ရတယ်ဒါကြတော့ဟိုမှာကျွန်တော်တို့ကဟိုအထဲမှာနာမည်တော့ပေးမှသူကဒီလိုမျိုးပေါ်မှာဖြစ်ပါတယ်အဲဒါကြတော့သူကဒီမှာပဲ default လာပေးတာမဟုတ်လို့ပေါ့နော်ကဲဒီကနေပြီးတော့ကျွန်တော်ဒီမှာထည့်လိုက်လို့ရှိရင်တော့အဲ့ဒါလေးကတော့ကျွန်တော်ပေါ်နေမှာဖြစ်ပါတယ် CC Rainfall Advance ဆိုပြီးတော့ပေါ့နော်အဲ့လိုမျိုးတွေပေါ်အောင်လုပ်တဲ့အနည်းကိုကျွန်တော်ကဒီ Ship ရဲ့ Spare Part ရဲ့ဒီနေရာလေးမှာလာပြီးတော့ဒါသူ့ကိုပါလုပ်လို့ရလဲဆိုတော့အဲ export လုပ်လို့ရတယ်ဆိုပါတော့ဒါလေးကို export လုပ်မယ် export လုပ်ရင် Ship ရဲ့ Spare Part ရဲ့နှိပ်လိုက်ဒါလေးပေါ်လာပြီဆိုရင်ကျွန်တော်တို့ကဒါလေးကိုတစ်ချက်နှိပ်မယ်အဲဒါလေး export လုပ်မယ်export လုပ်ပြီးတော့ဟောဒီနေရာမှာသူကစစ်စစ်အဲစစ်စစ် rainfall advance စစ်စစ် rainfall advance MITDC FAS ဆိုပြီးတော့ပေါ်နေဖြစ်ပါတယ်အကယ်၍ကျွန်တော်တို့ဒီနေရာမှာတန်းမပေါ်လို့ရှိရင်လည်းဒီကွန်ပျူတာကိုလောဆယ်အဲပိတ်ပြီးတော့ပြန်ဖွင့်ကြည့်ပေါ့နော်အဲ့လိုဆိုရင်တော့သူကအဲ့ဒီ effect လေးတွေကိုသုံးလို့ရတော့မှာဖြစ်ပါတယ်ကြည့်တာဆိုရင်တော့နာမည်အဲတခြားနာမည်တွေနဲ့ကိုတိမ့်လို့လေးရပါတယ်ကိုအဲဟောကျော်ဝင်ပါနော်ကိုဘူကျော်ဝင်ဆိုပြီးတော့လေသူကအဲ့မျိုးအဖက်လက်တွေထည့်လို့ရတယ်ပြီးရင်ကျွန်တော်ကနေပြီးတော့ဒါအဲဒီဒီနေရာမှာ save လုပ်မယ်ပေါ့နော် save လုပ်မယ်ဆိုတော့ okay ပေးလိုက်ပေါ့နော် okay ဒီမှာလည်း okay ပေးလိုက်ပေါ့နော်ပြီးရင်ကျွန်တော်ကအဲ့ဒီနာမည်နဲ့ရှာကြည့်မယ် ship ရဲ့ spare part ရဲ့ဆိုပြီးတော့ပေါ့နော် ship ရဲ့ spare part ရဲ့ရှာမယ်
အဲ့လိုမျိုးရှာတဲ့ဆိုင်ဒီနေရာမှာတရှက်နှိပ်ပြီးတော့ရှာပေါ့နော်ဒီနေရာမှာကိုအသုံးပြုမဲ့လေယာမှာဆက်လက်နှိပ်ပြီးတော့ရှာတာပုံကောင်းပါတယ်စစ်စစ်အော်ဆော်ရီကိုဘိုကျော်ဝင်တော့ဒီနေရာမှာဒါလေးကဟိုမထစ်ရသေးတာလေးပါတာပေါ့နော်မထစ်ရသေးတာပြောဖြစ်ပါတယ်နော်အဲ့လိုဆိုရင်ဒီနေရာလေးမှာအဲဒီကဒီ ပိတ်ပြီးမှထည့်တာလေပုံကောင်းပါတယ်ကိုဒါဆိုရင်မပေါ်သေးဘူးမပေါ်သေးဘူးဆိုရင်ကျွန်တော်တို့ကသူ့ကိုလောဆယ်စစ်လိုက်အဲဆက်တဲ့အခါမှာဒီ တမ်းမဝင်ဘူးအတိုဗီအာဖတာအက်ဖက်တ်ကိုတမ်းမဝင်ဘူးပေါ့နော်တမ်းမဝင်တဲ့အခါကျတော့အဲ့လိုမျိုးတွေပိတ်ပြီးတော့ကိုနောက်ရေရှည်သုံးမယ်ဆိုရင်တော့ဒီတိုင်းတော်လို့ရတာပေါ့နော်နောက်ထပ်အဲ့လိုဆိုရင်ဒါလေးကိုရှိဖီယာစပေးပါရနေလာမယ်အဲဒါတော့မဝင်သေးဘူးအဲစစ်စစ်အဲဒါဆိုရင်ဒီ setting ထည့်ရတော့setting ထည့်ရတော့ပြန်import နဲ့ထည့်ပေးလိုက်ပေါ့နော်import နဲ့ထည့်ပေးမှသူကဝင်မှာဖြစ်တယ်အဲ import import ဆိုတာကိုအဖေနေရာမှာတင်ထားတယ်ကိုတင်ထားတဲ့နေရာကိုလိုက်ရှာဖို့လိုပါတယ်ကျွန်တော်တင်ထားတာကြတော့ အကိုဘလို့လုံးမလဲဘယ်နှမှာရှာမလဲပေါ့နော်ဘယ်နှမှာရှာမလဲဆိုတော့ကျွန်တော်ဒါကိုလောလောဆယ်โอเคနဲ့ပြိတ်လိုက်မယ်အရှစ်ပြေစပေးပါရင်နဲ့လိုက်ပေါ့နော်ရှစ်ပြေစပေးပါရင်နဲ့လိုက်ကိုအဆိုပါတော့ဒါလေးကိုကျွန်တော်လောလောဆယ်ပြိတ်မယ်ပြိတ်မှာရှစ်ပြေစပေးပါရင်နဲ့မယ်အလောလောဆယ်မဝင်လာသေးဘူးဆိုရင်ဒီဖက်မှာတစ်ခေါက်ရှာခြင်းမယ်နော် ဒီဖက်မှာလည်းမဝင်လာသေးဘူးဆိုတော့သူကိုရှစ်ပြေစပေးပါရင်နဲ့နှိမ့်မယ်ရှစ်ပြေစပေးပါရင်နဲ့ပြီးတော့import save location fine ဘယ်နေရာမှာတိမ်းမလဲဆိုတဲ့ဟာလေးပေါ့နော်အဲတိမ်းမဲ့နေရာလေးတွေကိုလည်းကိုယ်ရှာလို့ရမှာဖြစ်ပါတယ် effect console capture no ဒီမှာမရှိဘူးအဲကျွန်တော်တို့ အဲ့လိုမျိုးသူကစနစ်တကျအဲ့လိုမျိုးလုံဖို့တော့လိုပါတယ်เนาะအဲကျွန်တော်ကတော့ဒါမိတ်ဆက်ပေးတဲ့အနေထားလေးတွေပဲပြောပြတာဖြစ်ပါတယ်နောက်တစ်ခုကဒီမှာ shortcut name လေးတွေကျွန်တော်ပေးလို့ရတယ်ဥပမာကျွန်တော်ကဒီနယူဆိုတဲ့ဟာလေးနှိပ်လိုက်တယ်နယူ set shortcut set shortcut ဆိုတော့ဘေးဟာကို shortcut ထားမှာလေပေါ့နော်ဘေးဟာ shortcut ထားမှာလေဆိုတော့ကျွန်တော်ကဆိုပါတော့ဒီ ELE element ကိုကျွန်တော် shortcut ထားမယ်ပေါ့နော် element ကျွန်တော် shortcut ထားမယ်ဆိုရင်ဒီနေရာမှာ element ဆိုတာရောင်းနေမယ်အဲ့ဒါဆိုရင်နံပါတ်1မှာကြတော့ပါထားရှင်တယ်ဒါ shortcut နဲ့ပတ်သက်ပြီးတော့ပြပြတာဖြစ်ပါတယ်နံပါတ်1မှာကြတော့ပါထားရှင်တယ်ဆိုတော့အဲဒီအသုံးများတဲ့အဖက်လေးတွေပေါ့နော်အသုံးများတဲ့အဖက်ကြတော့ကျွန်တော်တို့တော်တော်များများဒီဟိုဟာလေးတွေထားတာဒီအသုံးများတဲ့ effect လေးတွေပေါ့နော်အသုံးများတဲ့အဖက်ကကိုတို့ရဲ့ဘေးဟာလေးကအသုံးများမလဲအသုံးများမဲ့အဖက်လေးတွေကိုအာရိုက်ရှာမှာပေါ့နော်ရိုက်ရှာမယ်ဆိုတော့ဥမာကျွန်တော်ကအဲဆိုပါတော့ curves ဒီတိန့်တဖက်ပေါ့နော်တိန့်တဖက်လေးကလည်းအသုံးများပါတယ်တိန့်တဖက်နော်တိန့်တဖက်ဒီအဖက်တိန့်တဖက်လေးတခုထည့်မှာပေါ့နော်တိန့်တဖက်ရဲ့ element ရဲ့ နောက်ပြီးတော့ optical play လေးအသုံးများတယ်ပေါ့နော် optical play ဆိုတော့ OOP optical OPTI optical နော် OPTI optical flash optical flash ကလည်းအသုံးများပါတယ် optical flash နောက်ပြီးတော့ဒီမှာဒါလေးကိုပဲရွေးလိုက်မယ် optical flash video limiter ရယ်နောက်ပြီးတော့ computer to video levels မှာ computer to video insert video print don't edge insert video computer to video video to computer အဲ့ဒီအဖက်လေးတွေလည်းကိုယ်ကအသုံးပြုလို့ရမှာပေါ့နော်နောက်တစ်ခုက deep to blend or deep to deep to black ပေါ့နော်ဒါကြဒီအဖက်လေးတွေပေါ့နော်ဒီအဖက်လေးတွေလည်းအသုံးများတယ်အဲဆိုရင်အဲ့လိုမျိုးအသုံးများတဲ့အဖက်လေးတွေကိုဒီမှာထားပစ်လို့ရပါတယ်ဒါက shortcut အနေနဲ့ထားတာဖြစ်ပါတယ်အဲအဲ့လိုဆိုရင်ကျွန်တော်က50နမူနာ4ခုအနေ4ခုထားပစ်မယ်ပေါ့နော်4ခုထားပြီးတော့ okay ပေးလိုက်လို့ရှိရင်တော့ရပြီအဲ့ဒါလေးကိုတခါကျွန်တော်က export ထုတ်ထားလို့ရတယ်နောက်ပြီးတော့ဒါ
terminal cache thalo yare now sip location kwa pe niya ma taing tha ma le taing tha de ko taing tha chin na niya de le de ma le taing tha lo yare ba na u ma jano desktop ma taing ma soen desktop select folder pe folder o taing ma le select folder ba na a lo myo de lo pi do da export thau lo yare ba na export thau lai ma soen export thau lai na export thau de niya ma le jano sip lo lai ba na preference export successfully so pi do ဒါသူလောက်လို့ရတဲ့အလုပ်တွေကလည်းဒီမှာအများကြီးရှိတယ်ဥပမာကျွန်တော်က UI UI ကလာပေါ်မကြိုက်ဘူးလိုက်ကိုမကြိုက်တော့ဒါကိုပြောင်းလို့ရတယ်ပြောင်းပြီးတော့ reset setting နဲ့ဒီ reset ရှာလို့ရတယ်ပေါ့နော်နောက်ပြီးတော့ အဖက်ကွန်ဆိုးဆက်တင်ပေါ့နော်အဲ့ဒါလေးတွေဖြစ်ဖြစ်ပေါ့နော်ထည့်မယ်တစ်ခုခုထည့်မယ်အိုပန်โอเคနော်အဲ့ဒါလေးတွေအဖက်လေးတွေထည့်တာဖြစ်ပါတယ်အဲကဲပြီးရင်ကျွန်တော်နောက်ထပ်အခုနာရှော့ကက်လေးတွေလည်းကျွန်တော်ရွေးရှည်ပေးလို့ရတယ်ဟိုโอเคပေးလိုက်ပေါ့နော်โอเคပေးလိုက်တဲ့အခါမှာ shift ရယ် space bar နှိပ်တော့ဒီမှာ element ဆိုတာဝင်နေမယ်ပြီးရင်နောက်ထပ်တစ်ခုလိုချင်တဲ့အဖက်လေးတွေကိုရိုက်ထည့်မယ်ဥမာဆိုပါစို့ကျွန်တော်တို့ helicopter ဖြစ်ပါတယ်ဟယ်လီကော်ပတာလည်းရှိပါတယ်ဟယ်လီကော်ပတာလည်းဟယ်လီကော်ပတာအဖက်လေးကိုလည်းကျွန်တော်ဒီမှာရှော့ကက်အနေနဲ့ထည့်ထားမယ်โอเคပေးလိုက်ပါနော်โอเคမပေးရသေးရင်တော့သူကအတည်ဖြစ်မှာတော့မဟုတ်ဟယ်လီကော်ပတာအရှိရဲဆိုပြီးတော့နော် ဒီအဖက်လေးအရသူရဲ့ကြားလာမှာဖြစ်ပါတယ်ဒါလေးကြတော့ဟယ်လီကော်ပတာအဖက်လို့ခေါ်တယ်ရစက်ဒီအဖက်တစ်ခုကိုကျွန်တော်ဆက်လက်မှတ်ပြီးတော့ဒယ်လီလုပ်လိုက်ပါနော်ပြီးရင်နောက်ထပ်အဖက်တစ်ခုကိုထည့်မယ်ဆိုရင် ရှိပြီးရယ်စပေးပါရယ်ဆိုတော့ optical flex ကိုရောက်လာမှာဖြစ်ပါတယ်ဒါရှော့ကက်လေးတွေနဲ့တောတာဖြစ်ပါတယ်နော်ဝမ်ကိုနှိပ်လိုက်လို့ရှိရင် ဆစ်လုပ်လို့ရတယ်အဲဒီမှာဆိုရင်တော့လောဆစ်လုပ်ထားရပါတော့နော်အဲ့ဒီအဖက်လေးတွေကိုကျွန်တော်တို့အပြင်ကိုအက်စပို့ထုတ်ရှင်နေဆိုရင်လည်းထုတ်လို့ရတယ်ဆိုရပါတော့ကျွန်တော်ကဒီဆစ်ရင်းဖော့အဖက်ကိုကျွန်တော်ဒီနေရာမှာထည့်ပေးလိုက်မယ်အဲ့ဒီအဖက်ကိုနော်ဟာဘာလို့မလဲရှစ်ပြန်စပေးပါရနေပြီးတော့အဲဒီကောင်လေးကိုဟိုဒီအက်စပို့ထုတ်ရှင်နေပါတော့နော်အက်စပို့ထုတ်ရှင်နေဆိုရင်ဒီက
ော့ဒါလေးကို export ထုတ်တာဖြစ်ပါတယ်ဒါလေးတွေကို export ထုတ်လို့ရတယ်နောက်တစ်ခုကအဲ့ဒီအခုနကဒီ effect ကိုကျွန်တော်ဘာလုပ်မလဲဆိုတော့ဒီ setting ထည့်ဝင်ပြီးတော့အဲ export ထုတ်မယ်ပေါ့နော် export ထုတ်မယ်ဘယ်နေရာမှာထုတ်မလဲကိုထုတ်ချင်တဲ့နေရာမှာထုတ်လို့ရတယ်ပေါ့နော်ဒါဆိုရင်ဒီ
this PC document this PC documents Adobe After Effects CC 2020 user prepress မှာကျွန်တော်တို့တိုင်းထားတဲ့ effect လေးတွေ export ထုတ်ထားတဲ့ effect လေးတွေအဲ့ဒီ effect လေးတွေကိုလည်းပြန်သုံးမယ်ဆိုရင်လည်းသုံးလို့ရပါတယ်เนาะအဲ့လိုဆိုရင်ကျွန်တော်က export ထုတ်တာနဲ့လည်းပြောပြပြီးသွားတယ် import ထည့်မယ်ဆိုရင်လည်းဒီ effect တွေကိုကျွန်တော်တို့ထည့်လို့ရမှာဖြစ်ပါတယ်ဒီမှာဆိုရင်ကိုဘူဂျုံဝင် effect တို့ပါနေပေါ့เนาะဒီမှာဆိုရင်လည်း effect တွေအများကြီးရှိပါတယ်ဟိုဒီ effect ကိုအသုံးပြုရှင်းနေဆိုရင် open နဲ့ထည့်လိုက်ပေါ့เนาะ preferences import exported imported successfully ဆိုပြီးတော့ပေါ့နော်အဲ့လို့ဆိုရင်ကျွန်တော်တို့ဟာဒီ okay ပြပြီးတော့ရှာမယ်ရှာမယ်ဆိုတော့ဒီနေရာမှာသူကဟိုဟာဖြစ်နေတယ်ထင်တယ်ကျွန်တော်တင်တာဒီနေရာသူကတော့ဝင်မဝင်ဘူးဖြစ်နေတယ်နော်တခြား effect လေးတွေကအခုနကကျွန်တော်ဒီ CC rainfall တို့ဘာတို့ကကြတော့ဝင်တယ်အဲဒီမှာဆိုရင် this is rain MITDC ဆိုပြီးတော့ effect လေးတွေတော့ရှိတာပေါ့နော်အဲဆိုရင်ဒါလေးရတယ်အဲ့ဒီ CC rain effect ဖြစ်ပါတယ်အဲ CC RAIN rain for advanced အခုနကအဲ့ဒါလေးတခုတော့မရဘူးဖြစ်နေတယ်အခုနကကျွန်တော်နာမည်နဲ့လုပ်ထားတဲ့ဟာပေါ့နော်ဒါလေးရဒီ effect လေးရမရဘူးဖြစ်နေတယ်နော်အဲ့လို့ဆိုရင်ကျွန်တော်တို့ဆန်းပြီးတော့လုပ်ကြည့်ပါเนาะဘာတွေလုပ်လို့ရလဲဒီမှာလုပ်လို့ရတဲ့ effect လေးတွေဥမာဒါလေးတွေကိုကျွန်တော် screen shot တွေရိုက်မယ်ဆိုရင်ရိုက်လို့ရတယ်ဥမာဆိုရပါတော့ဒီဟာလေးကိုမတုံတော့ဘူးเนาะဆိုရင်ဒါလေးကို screen shot ရိုက်မယ်ပေါ့เนาะဒီနေရာမှာဥမာ design တွေဆွဲမယ်ဒီဥမာဒီ video compiler ဆိုတဲ့နေရာမှာတခြားဟာလေးစာလေးတွေပြောင်းရေးမှာပေါ့เนาะစာရေးလေးတွေပြောင်းရေးမှာဆိုတော့ကျွန်တော်ဒီစာကိုမကြိုက်ဘူးဒီစာကိုမကြိုက်တော့ဖြတ်လိုက်မှာပေါ့เนาะဖြတ်လို့ဖြတ်မယ်ဆိုရင်တော့ဒီမှာ clone stand 2လေးဆိုတာရှိတယ်เนาะဒီ clone stand 2ကိုကျွန်တော်ယူမယ်ယူပြီးတော့သူ့ကို double click နှိပ်เนาะ double click နှိပ်ပြီးတော့ကျွန်တော်တို့ကဖြတ်ပေးလို့ရတယ် brush အခြေအသေးကိုဒီဘက်မှာရွေးလို့ရတယ် brush အခြေအသေးကိုဒီမှာရွေးมาဖြစ်တဲ့အတွက်ကျွန်တော်အခု gloss loser ဒီမှာသွား character ရှိမှန် brush ရှိမှာပေါ့နော်brush side မှာရွေးဖို့အတွက်သူကမပေးသေးဘူးဖြစ်နေတယ်နော်မပေးသေးတော့အဲ့ဒါကိုဘာလုပ်လို့ရလဲဆိုရင်ကျွန်တော်ဒီနေရာမှာဟိုလိုစံမှိန်နေတယ် brush side ကနည်းနည်းသေးနေတာပေါ့နော် brush side ကနည်းနည်းသေးနေတယ်ကျွန်တော်နမူနာလေးလုပ်ကြည့်မယ်နော်အော်ဒါမျိုးလေးတွေဖြတ်လို့ရတယ်ဒီဘက်မှာအစားထိုးလို့ရတယ်ပြီးတော့ဘာလုပ်လို့ရသေးလဲဆိုတော့အခုလောလောဆန်လောလောဆန်ဒီနေရာမှာနောက်ထပ်ဒီဘက်မှာလေးပြောင်းလို့ရသေးတယ်နောက်ဒီရခိုင်နှုံးလေးတွေကိုတင်လို့ရတယ်ရခိုင်နှုံးလေးတွေကိုတင်လို့ရတယ်ဒီဘက်မှာလေးကျွန်တော်လိုချင်တဲ့အနေထားလေးတွေကိုယူလို့ရတယ်ဟောဒါလေးတွေဖြတ်တာဖြစ်ပါတယ်ဒါကြတော့ brush နဲ့ပတ်သက်ပြီးတော့ပြပြတာဖြစ်ပါတယ်နော်။နောက်ဒီဘက်မှာလည်း brush လေးတွေရှိတယ်။ဒီဘက်မှာလည်း brush လေးတွေရှိတယ်။အဲ့လိုဆိုရင်ဒီမှာကြည့်လို့ရတော့နော်။တခြားနေရာတစ်ခုရော brush တစ်ခုကိုနှိပ်လိုက်။အဲ့လိုမျိုးဆိုရင်နော်ပြည့်ရန်ဒီနေရာမှာ diameter မှာကျွန်တော်တို့လိုသလောက်အနေထားလေးတွေကိုကြည့်လို့ရမယ်။ပြည့်ရန်ကျွန်တော်တို့လည်းဖြတ်လို့ရမယ်ပေါ့နော်။ဖြတ်လို့ရမယ်။ဟောဒါမလိုအပ်တဲ့နေရာလေးတွေဖြတ်လို့ရတယ်။ဒါအစားထိုးတာပေါ့နော် Photoshop လိုမျိုးဒီဘက်ကအရာဝတ္ထုတစ်ခုဟာဒီဘက်မှာအစားထိုးမယ်ဆိုရင် alternate ကလေးတစ်ချက်ယူကလေးတစ်ချက်ယူပြီးတော့ဒီလိုမျိုးလုပ်ပေးရမှာဖြစ်ပါတယ်ဒါကကြတော့ Photoshop ပုံစံမျိုးကိုအစားထိုးတာဖြစ်ပါတယ်เนาะဒါကကြတော့ခုနကတော့ဒီ stamp tool နဲ့ clone stamp tool နဲ့ပတ်သက်ပြီးတော့ပြောပြတာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်ကဒါကိုပိတ်မယ်ပေါ့နော်ပိတ်မယ်ဆိုတော့အခုဒီနေရာမှာကဲဒါဆိုရင်တော့အခုဒီနေရာလေးမှာကျွန်တော်ပြင်ဖြတ်လိုက်တာပေါ့နော်ပြင်ဖြတ်မယ်ဒါလေးကိုလည်းပြင်ဖြတ်လိုက်မှာပေါ့နော်မလိုတော့ကဲဒါဆိုရင်တော့နောက်ထပ်တစ်ခုကဒီနေရာလေးမှာ screen shot ရိုက်မယ်ပေါ့နော်ဘယ်နေရာလေးကို screen shot ရိုက်ရှင်းနေပေါ့နော်ကိုရိုက်ရှင်းတဲ့နေရာလေးကို screen shot ရိုက်မယ်အဲဒီနေရာလေးကို screen shot ရိုက်မယ်ဆိုရင်တော့ shift ရဲ့ space bar ရဲ့နဲ့နှိမ့်လိုက်ရနော်အဲ့လိုဆိုရင်ဒီနေရာမှာ screen shot ticket screen shot ဆိုတာရှိတယ် shift ရဲ့ F5 ရဲ့နဲ့နှိမ့်ပေးလို့ရတယ်နောက်တစ်ခုကဒီဘက်မှာဆိုရင် open gallery ကိုနှိမ့်ကြည့်လိုက်မယ်open gallery ကိုနှိမ့်လိုက်တဲ့အခါမှာကျွန်တော်ကဒီနေထားလေးရ export ရ export ရ
Control V.
อันนี้ไม่อยู่ละเนาะเมียเนาะโหอ่ะตะคาเด้จนเราดีอัปเดตอะเฟกต์อ่ะแต่งทุบได้หาซื้อยาละแกดาซื้อดีหาเล่ไม่เข้าไปเนี่ยจนเราน้าอควัดตะกั่วเปียงมาอ่ะดีอควัดเล่ตะกั่วเปียงมาปะเนาะตัวชิปเนี่ยสเปซบาร์เนี่ยไหนมั้ยชิปเนี่ยสเปซบาร์เนี่ยไหนไปแล้วสกรีนช็อตย้ายลงมาปะเนาะสกรีนช็อตย้ายมั้ยย้ายพี่เนี่ยดีอเนถ้าเลยปะเนาะดีดีเลยฮะอเวอยู่ยောက်ตัวไปปะเนาะอะไรเหมือนอเนถ้ามานี่ไปแล้วจนเราโฟโต้
latere ha suen fan ade pis pe pe ma suen ship ye apply ye na ship ye apply ya me ya a lo me suen di screenshot thot de ha jano re ade pis screenshot yai me ship ye space bar ye ship ye space bar ye ship ye apply ye ship ye apply ye Shift S B Y and Effect Console Quarter. Shift F I Jaro Screenshot Yada Wana. Screenshot Yavido General Dinia Lima Chachime. Edit Pist or Edit Business Meow. Edit Business Meow, General Ruan Outer. Shift S B Y, Daleo. Japan at Toluyada, P Engine at Toluyada. Copy to Clipboard Pyongjime, not call Yamala, Dipunemu. Control V. All control piece in Yare, no? Alimu shallow yare. Yeah, I don't know how many general the ten shallow yamara, but not control V. Control V is in the ten shallow meow. So I saw you at the two edge you have, eh? Your any yama, marginal roa, the international pebabe, you, babe, you, your any yama control V, sham. I listen to yare, no? And he bone it upon ye, dana muna shabiara, no? Okay, now tell the cool tojiao, ship yes, pay by ye. Now, the The awareness of your daughter Pompe PP, the sharp on the phone, no chimina, a deep on the phone, no chim. Deep on the phone, teach him. Or deep on level, no? Deep on level. A deep on the phone. ဒီပုံလေးတပုံကိုစကရင်ရှော့ရိုက်မှာပေါ့နော်စကရင်ရှော့ရိုက်မှာဆိုတော့ဒီမှာဆက်လက်မှာရှစ်ပြည့်ရဲ့စပေးပါရနေပြီးတော့ကျွန်တော်ကဒီကော်ပီတူကလီပုတ်လုပ်လိုက်မှာပေါ့နော်ကော်ပီတူကလီပုတ်လုပ်ပြီးရင်ဖိုတိုရှော့မှာတော့ရှာမယ်ကွန်ထရောဗီဟောရတယ်အဲ့လိုမျိုးဆိုရင်ဒီအနေထားလေးတွေရလာပြီဖြစ်ပါတယ်ပြီးရင်ကျွန်တော်ဘာပဲလုပ်လို့ပေါ့နော်ကော်ပီတူကလီပုတ်လုပ်ပြီးတော့ကွန်ထရောဗီ
ဒီဘာလို့ဆိုတော့သူ့ကိုနှိမ့်လိုက်တဲ့အခါမှာကြတော့အဲဒီသူ့ရဲ့ website ကိုရောက်တော့မှာဖြစ်ပါတယ်နော်ဒါကြတော့သူ့ရဲ့ website ဖြစ်တယ်ဥမာ download လုပ်မှာဖြစ်တဲ့အတွက်သူကစိုင်းနေလုပ်မယ်ပြီးတော့ဒီမှာသူကဘလက်ကင်လေးတွေလည်းအများကြီးရှိတာပေါ့နော်အဲ့အဲ့ဒီကဖရီဘလက်ကင်လေးတွေရှိတယ်ဖရီဘလက်ကင်မှာဆိုရင်ငါတွေ အဲဒီဘလက်ကင်လေးတွေဖြစ်တယ်ဒီအပေါ်မှာကြတော့ကျွန်တော်ဒါကြတော့ဘစ်စနက်ဝေရတဲ့အဲသူကဘလက်ကင်လေးတွေဖြစ်တယ်ဥပမာအဲလီမန်3D ရဲ့အော်ပတီကယ်ဖလေးရဲ့ဟစ်ဒစ်စထရိုရှင်းရဲ့အဲတွစ်ရဲ့ဟစ်ဒစ်စထရိုရှင်းကတော့ကျွန်တော်မနေ့ကတင်ခင်းစာလုပ်ထားတာရှိတာပေါ့နော်နောက်ဒီအဲလီမန်3D နဲ့ပတ်သက်ပြီးတော့တင်ခင်းစာလုပ်ထားတာရှိတယ်အော်ပတီကယ်ဖလေးနဲ့ပတ်သက်ပြီးတော့လည